အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်စနေနေ့လောက်ငယ်တဲ့ချစ်သူကောင်းမလေးနဲ့အတူထန်းနိုင်ငံမှာလက်ပတ်ရင်အပျော်ကြီးပျော်နေတဲ့ဆန်းဆန်းခဏရဲ့ဗီဒီယိုအကြောင်းလေးပဲဖြစ်ပါတယ်နော်ပရိသတ်ရဲ့ဆန်
ပါတယ်မင်္ဂလာရိုင်းအသေးစွဲချစ်ရတဲ့သူတယောက်ပေါ့ခင်ဗျာနောက်ပိုင်းနိုင်ငံရေးအခြေအနေတွေကြောင့်သူကိုပြိတ္တတော်တော်များများပိုက်ကောလုတ်ခဲ့တာပေါ့နော်အဲနောက်ပိုင်းမှာလဲသူဟာပြိတ္တတွေနဲ့ဝေးကွာနေခဲ့တာကြာပါပြီခုနှစ်ပညာလုတ်တယ်လဲမလုတ်တော့ဘဲတော်တော်ကြာကြာပြောင်းနေခဲ့ပါတယ်ခင်ဗျာအရင်လိုဆိုရှယ်မီဒီယာတွေမှာလဲမတွေ့ရတော့ပါဘူး ကိုဆိုရင်တော့သူ့ရဲ့ဗီဒီယိုလေးတစ်ခုဟာတက်လာခဲ့တာပဲဖြစ်ပါတယ်နိုင်ငံခြားကဆိုင်းရီးဆိုင်မှာကောင်းမလေးတယောက်နဲ့မုတ်စားနေတဲ့ဗီဒီယိုလေးကိုတင်ပေးလာတာပဲဖြစ်ပါတယ်เนาะပရိသတ်တွေလည်းဆန်းဆန်းရဲ့ဗီဒီယိုလေးကိုကြည့်ပြီးအားပေးတော့ကြပါဦးခင်ဗျာ